င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းတီရနိုင်ငံမတ်လ24ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ် BNI Radio အစီအစဉ်တွေကိုည 9:15 မိနစ်ကနေ 9:00 ခွဲအထိ line to 22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ကျမအာမီပါဒီနေ့သတင်းတွေတဲမှာတော့တနင်္သာရီတိုင်းဗုတ်ပြင်းမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့မိုက်ခရိုဝေးတာဝါတိုင်းတောင်ကုန်းစခန်းကိုတော်လိုင်းရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ကြပါတယ်။ဖအံခရိုင်နဘူးမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ရင်ကွဲတောင်စခန်းကိုလည်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။သတင်းလွှာတွေတဲမှာတော့ဂရီနီပြည်ဖာဆောင်းမြို့ရဲ့နေရာအများစုကိုဂရီနီတော်လိုင်းရေးတပ်ဖွဲ့တွေကသိမ်းပိုက်ထားလိုက်ပြီးဆိုတဲ့အကြောင်းသတင်းပေးပို့ချက်ရခိုင်လူမျိုးတွေအပေါ်ခွဲခြားဆက်ဆံဖိနှိပ်မှုတွေနဲ့ပတ်သက်လို့ရခိုင်တပ်တော် AA ပြောရေးဆိုခွင့်ရှိသူကဘယ်လိုပြောဆိုလိုက်ပါသလဲဆိုတာနဲ့စစ်မှုရန်ဥပဒေပြဋ္ဌာန်းပြီးနောက်ပိုင်းနေဆက်ကိုလူငယ်တွေအလုံးအရင်းနဲ့ထွက်လာတဲ့အချိန်ဤသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တနင်္လာရီတိုင်းပုတ်ပိမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့မိုက်ခရိုဝေးတာဝါတိုင်တောင်ကုန်းစခန်းကိုတော်လိုင်းရဲအစုဘူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ပုတ်ပိမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါရယ်တိုက်ရင်အား30ဝန်းကျင်တပ်ဆွဲထားတဲ့ပြည်ကြီးမှန်တိုင်းနဲ့ပင်္ဂလောကျေးရွာအနောက်ဘက်ရှိစစ်ကောင်စီရဲ့မိုက်ခရိုဝေးတာဝါတိုင်တောင်ကုန်းစခန်းကိုကော်သူးလေတပ်မတော် KNL နဲ့ပုတ်ပြင်းမြို့နယ်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကမတ်လ22ရက်နေ့နေ့လယ်7:00အချိန်ခန့်မှာစတင်တိုက်ခိုက်ခဲ့တာပါအချိန်၄နာရီကြာမြင့်တဲ့နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်ထိခိုက်ကြဆုံးမှုများပြားပြီးစခန်းစွန့်ခွာထွက်ပြေးသွားတဲ့အတွက်အဲ့ဒီစခန်းတစ်ခုလုံးကိုအပြစ်သက်သိမ်းပိုက်နိုင်ခဲ့တယ်လို့လည်းဆိုပါတယ်စခန်းတိုင်းတိုက်ပွဲတွင်ပုတ်ပြင်းအခြေဆိုင်စစ်ကောင်စီတပ်စခန်းတွေကနေလက်နက်ကြီးအဆက်မပြတ်ပစ်ကူပေးနေတဲ့ကြားကအဲ့ဒီစခန်းကုန်းကိုညနေ3နာရီခွဲအချိန်ခန့်မှာအပြစ်သက်သိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းတချို့လည်းရရှိခဲ့တယ်လို့ပုတ်ပြင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ရှိသူတို့ကတန်လွင်တိုင်းကိုပြောပါတယ်KNU ကရင်မျိုးသားအစည်းအရုံတက်မဟာ6နဲ့တက်မဟာ9ဆက်နေတဲ့နေမြေဖအံခရိုင်နဘူးမျိုးနယ်မှာရှိတဲ့စစ်ကောင်စီရဲ့ရင်ကွဲတောင်စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။မတ်လ23ရက်နေ့မနေ့ကမနေ့အစောပိုင်းမှာကရင်မျိုးသားလူမျိုးရေးတက်မတော် KNL ဦးဆောင်တဲ့တော်လန်ရေးပူပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းယူခဲ့တာဖြစ်တယ်လို့အဲ့ဒီစစ်မြေပြင်မှာရှိတဲ့ဒေသခံတွေက KIC ကိုပြောပါတယ်။စစ်ကောင်စီရဲ့ရင်ကွဲတောင်စခန်းကိုတော်လန်ရေးပူပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းယူပြီးတဲ့နောက်လိုင်ဝါမှာရှိတဲ့စစ်ကောင်စီရဲ့အမြောက်တပ်ဘက်ကနေလည်းလက်နက်ကြီးတွေနဲ့အနီးပတ်ဝန်းကျင်မှာရှိတဲ့ရွာတွေထဲကိုတုံ့ပြန်တိုက်ခိုက်ခဲ့လို့အပြစ်မဲ့ဒေသခံတွေအသက်လူပြီးတော့ထွက်ပြေးတိမ်းရှောင်နေကြပါတယ်စစ်ကောင်စီရဲ့ရင်ခွဲတောင်စခန်းဟာကော့ဂရိတ်ကနေနဘူးဘက်ကိုသွားတဲ့တရားကျိုးနဲ့မြပတိုင်းရွာကြားမှာရှိတာဖြစ်ပြီးတိုက်ပွဲကြောင့်အနီးနားမှာရှိတဲ့ရွာတွေကပြည်သူတွေဟာထွက်ပြေးတိမ်းရှောင်နေကြပါတယ်ရှင်ကရင်ပြည်နယ်နဲ့မွန်ပြည်နယ်အစကော့ဂရိတ်မြို့နယ်ရှိကော့ဘင်းကျေးရွာနဲ့ရဲ့စခန်းကိုဒီကနေ့မနေ့ပိုင်းမှာမွန်ပြည်တပ်ပါတီ AD နဲ့ကရင်ပူပေါင်းအဖွဲ့တွေဝင်ရောက်တိုက်ခိုက်နေတယ်လို့ဒေါ်လန်ရေးပူပေါင်းအဖွဲ့တွေကပြောပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းမွန်ပြည်တပ်ပါတီ AD အပါဝင်ကရင်မျိုးသားစီယုံ KNU လက်အောက်ခံ KNL တပ်ဖွဲ့တွေကြားပြူစစ်ကြောင်းနဲ့ကလုံစစ်ကြောင်းတို့ပါဝင်တယ်လို့ AD ပြောခွင့်ရနိုင်ပညာမွန်ကတန်လွင်တိုင်းကိုပြောပါတယ်အရက်သားတွေအပါဝင်နှစ်ဖက်တိုက်ရဲ့ထိခိုက်သေးဆုံးမှုအခြေအနေကိုတော့မသိရသေးပေမဲ့စစ်ကောင်စီတပ်ဘက်ကနေလက်နက်ကြီးနဲ့လေကြောင်းဘုံးကျဲတိုက်ခိုက်မှုတို့တွေကြောင်းကော့ပေါက်ကျေးရွာမှာရှိတဲ့နေအိမ်တွေပေါ်ကြားရောက်ပေါက်ကွဲပြီးမီးလောင်နေတယ်လို့လည်းနိုင်ပညာမွန်ကပြောပါတယ်နှစ်ဖက်တိုက်ပွဲကြောင့်ကော့ဘင်းကျေးရွာအပါအဝင်အနီးနားတစ်ဝိုက်ရှိကျေးရွာတွေကကျေးလက်တရခံတွေဟာတိုက်ပွဲတွင်ပိတ်မိနေတယ်လို့လည်းပြောပါတယ်ရခိုင်ပြည်စစ်ကောင်စီရဲ့တရားစာတရေးရာဝန်ကြီးဦးတန်းထွန်းဟာဒီကနေ့မနက်ပိုင်းကနှလုံးသွေးကြောချင်းယောဂါနဲ့ရုတ်တရက်ကွယ်လွန်သွားတယ်လို့နှိစက်တဲ့အတိုင်းဝိုင်းကပြောပါရယ်ဦးတန်းထွန်းဟာဒီကနေ့မနက်6နာရီခွဲလောက်ကနေအိမ်မှာလမ်းလျှောက်နေတဲ့အချိန်ရုတ်တရက်နှလုံးအမောဖောက်လဲကျသွားတာဖြစ်ပြီးစစ်တွေစေယုံကိုပို့ဆောင်ပြီးတော့ဆေးကုသမှုခံယူနေတဲ့အချိန်မနက်9နာရီလောက်မှာတည်ဆုံသွားတာလို့စစ်တွေမြို့ကန်တယောက်ကနရင်ဂျရာသတင်းဌာနကိုပြောပါရယ်တရားစာတရေးရာဝန်ကြီးဦးတန်းထွန်းခေါ်ကြားရှည်ဟာ
At the Chausakunan Shibi Pippi, Sidwe Mu, Yuba Miao Yakwama, Nitain to Pippari, Winzima Pikendonga, Taglu Winna Mat, Tincha Bada Piasia, Dia Pippi, Fibula, Diani, Anna, Demu Pissin, now by Rakai Bine, Sigang, Sia, Sima, Ocho Yigang Siga, Udan Tungo, Rakai Bine, Dianzara, Yia, Winzi, a Pip Dim Yak, Akerabe Pippari. ปูบินเนี่ยหน่วยยาดีวินยอกหลาโลชามีมาเจเลลูทูแยกยัวเองบงจีจอมเมียวตวนยักกั่วเองหน่วยมีปอซามุวายาโจชอบผิดหมู่แบตเตอรี่โอโซลามีสนิมีเทนเสร็จหลังจอมหมู่รุ่ยจอมมีหลังหมู่เสร็จได้ผิดปัวนี่บาระมาสลานะเสนเนี่ยชามเปียชิบายดาจิเลเมียวตวนในอินเดโลมีหลังหมู่จอมแต่จิบายเมียวตาตะอุเตซงตวาเรลุติยาบาระ ยันนี่ตรงไหนวันจีมามีเราหมูพี่ปัวบีมีตาตัวก็เป็นมีบีโร่มีข้อมูลเตะส่งตัวยาราลูที่ราคามีตาตัวก็ชั้นตันดอสิงก์ก็เปลี่ยวไปเลยเตะส่งตัวหาเตะเช่าเสวินจินเล็บเช็ดตัวพี่บีอู่ไอ้หนุ่มสุดดูพี่เดลูที่ยาไปเลยมีเราอย่างเรื่องจางยิงกันรอยก็โอโชยไปงาสิสินเนี่ยเสพพี่เดลูเลยมีโอกาสในการเปลี่ยวไปเลยตาบินบีเคเรมาสลาเซตุยันนี่ตรงอะไรเรื่องขยันเลี้ยช้ามีอยู่ในวันที่เจ้าอุสุชีวิหารสลายคุ้มพงจีจัง แบตเตอรี่เป่าแก้ยามามีลำมือพี่ปัวบีตามพวงเวจัดทางกันนั้นเนี่ยนี่ไปมาแบบสาวลูดันทารเรจังโรจีมีลำปิ้งจัดตัวยาบาร์เลยคุณน่าเสียงแก่ละก็รอพี่นายรีดิโอเย่นี่เสียงที่เรียนซีเซมเอฟเจ็บไปดีซีเซงโรนี่เสียงยามาสนอเจนยากคุณนายสังอาเมริกันเนี่ยคุณนายคุยที่สังอาเมริกาทั่วเรื่องตัวมาเจ็บไป ผู้สับปิดเรียนวารีกูเต็นสับปิดว่ามาบ้างกรณีบีภาษาไม่รู้ยันนี่ยามยาสุกุโรกรณีมิวดามยากากว่าเย่พวกคีเอ็นดีเอฟก็เทนโชทาร์บีเสกังเสียใจยินดีกับรถรู้เฉยใจเด็กสักหน่วยเจมาเป้คันเสียพิจารณีรอเรลูคีเอ็นดีเอฟกับโยบารีดีใจชินิกุโรกันเราวันที่ไทม์เทรนชนะกับโมลิมยากับซูซีทาร์บาร์เรชั่นภาษากูทุ่งเสียเรียนยามา มิวเนียมีอาการกูเทนโชทานายบิโลเคนดีเอฟเทรนเนอร์จะใจจะวุ่นชิดตัวกับพยาบาลเลยมิวเนียนี่อาตัวเป็นมีอาการกูจันนารุรีตัวเองไล่นายบีบ้านะตัวเองต้องไปเตะไล่นายบีซึ่งการสิการอตัวเฉยใจตัวเฉยใจตายยินเทมาเวด้าโอ้ชินีเดนิทามิวพีเดตัวเฉยใจตายมาเวคันเซอันนี้เนี่ยตาพี่เราในเดนิทามิวเวชิโรบาลเลย มิวเรมาร์สกังสิตเดย์เอชไซต์สักแค่หนึ่งคู่พี่เดย์คาลายาติดตรงงานเนี่ยติดตรงเลยแต่ยินในยี่ตาเจนชีราพี่ปารีตัวลายยี่จะพูดเรื่องเนี่ยสกังสิตเดย์ดูฟิฟอยล่ากูกาซาบีใจป่วยซาเต็มพี่ปากเกล้าพี่พี่ผ่านสองมิวดีกาสกังสิตเกสักแค่พี่เดย์แต่ลุยมีกูตราสิเสียยี่แค่หนึ่งคู่พิวหายาเย่บาร์เรสิดีกงเยสักแค่มิวเนี่ยแค่มาเรื่องกูติ้งไปไหนเกเรลูสบารี ถ้าเบี้ยถ้าน้าสายอยู่ที่ชุมมาแต่สวยทารีสกังสิตจะดูแลเช่นใส่แต่ยี่รุ่ยสีเปลี่ยนสูตรอะไรสีเดลูสบารีแม้ฉลาดแต่เดียบไปจุมานับเพชรที่ดูใจป่วยเปียถนามาสีเดบิเมะเปลี่ยนลาช่องมีอพยพขึ้นจากลาวไปสีเดลูสบารีภาษาไม่รู้ใจป่วยมาโรสกังสิตประกาศเนี่ยและในจีบีเขมุนเอลีจังบูเจ้าใจเขมุนเรโกอดีกาชาลูสาวนี่เดลูกรีนีบีเต็มร็อกเอซีโชว์บูมูจีบงนายกสบารี ตัวก็จะเล่าในอะไรก็บุหรี่เนี่ยลาบินาบุหรี่ก็คือตัวไม่ยากนะก็จับไปวะเนาะนี่บุหรี่นี่มันเกี่ยวกับอะไรที่ขานาจะเล่าเฉลี่ยไม่ในยานะบอกตัวไม่ยากนะจับไปวะเนาะตัวก็มีนี่ไม่ใช่เล่าอันไหนอะไรนะแต่แม้แต่จับว่ายังไม่เล่าเฉลี่ยเลยนะตัวตั้งเลยยังไม่ได้ตัวขัดเข็มมันแล้วว่าจะเล่าเฉลี่ยเลยก็แม้แต่พี่ตัวใดก็ลุ่มยานะใจป่วยด้วยสิ่งสิ่งต่างๆลีจังเนี่ยผมจะใจไข้มือเลยจ้า เดต้าแค่นี้เองเดียววันจีมีเราเปลี่ยนสีแก่เรื่องตียาบาร์เองภาษาไม่บอกกันเดต้าแค่นี้ฮะทว่าเปลี่ยนตีช่องนี้ใจยาตุลมิวเร่ไปมีนี่เรื่องปิดดูเรื่องสังสิกาลูตาไรเพียแผ่นสีข้อสังตัวอะไรสีเดียวแค่นี้เอฟเทรนเนอร์เปลี่ยนใจยาตุลวงชิดตุลูกาเปลี่ยนสูตรทาร์บาร์เอง รักใครมาเสียชงนี่เลยสกังสิกะรักใครลุมยูเรอปอลุมยูเอียพี่เนี่ยนายเจมูเรเนี่ยปัตตาบีพี่เราสู้เรามารักใครงูมลูลาโรบูลาโลรักใครจัดโตเอเอียพี่โอ้ยสุขเวชชีดูอุขันตุขะกามีคนทุลายไปเลยอาทิตย์สิกุรอนเรนจ์รากาอิมรักใครงาซูจิทาร์บาร์เอชม รักใครจัดโตเอเอียพี่โอ้ยสุขเวชชีดูอุขันตุขะกาและชีวิตรักใครเรอปอมาอันนาบันยูเอียพี่มุสซาสันบุนเนี่ยปัตตาบีรอคุลบี้อสุลายไป รักใครเนี่ยก็ตัวดีออกมาดีกูเลี้ยงชีวิตเนี่ยปีดังสมัยมาในงานวัยวันที่มาไม่รู้อะไรบ้างล่ะโซเร่เอาซะบ่เนาะดัม
မဲခွန်းကကျွန်တော်တို့ပြန်ပြီးတော့မေးရတော့မှာဖြစ်တယ်စစ်ကောင်စီကရခိုင်နဲ့မွတ်စလင်တွေအကြားပဋိပက္ခတွေဖန်တီးကရန်တိုက်ပေးတာရခိုင်ကိုပြန်လာတဲ့ပြည်သူတွေကိုဖမ်းဆီးတာလူမျိုးရေးဘာသာရေးအမှုတရားပွားစေဖို့အတွက်လုံဆောင်မှုတွေချိန်ချမှုတွေပြုလုပ်တာရခိုင်လူမျိုးတွေကိုသွာလာခွင့်တွေပိတ်ပင်တားဆီးကစစ်မှုထမ်းဖို့အတွက်ဖိအားပေးတာစတဲ့လူမျိုးရေးအရာဖိနှိပ်မှုတွေကိုမကြခင်လပိုင်းတွေအတွင်အရှိန်ဟုန်မြင့်ပြီးတော့လှုံ့ဆော်ခဲ့ပါတယ်နောက်ဆုံးတွေ့ရတဲ့အဖြစ်အပျက်တွေအရာရခိုင်လူမျိုးတွေကိုလူမျိုးရေးအရာအညိုတဲထားကနှိပ်ကွက်လာတာကိုတွေ့ရပြီးအခုလိုလှုံ့ဆော်မှုဟာမြန်မာနိုင်ငံရဲ့ဥပဒေနဲ့လည်းကန့်ညီမှုမရှိသလိုစစ်ကောင်စီကထင်ရဆိုင်လှုံ့ဆော်နေတာဖြစ်တယ်လို့ဥခိုင်သူခါကပြောဆိုပါတယ်ရခိုင်နေအနေနဲ့ကတော့ဒါဥစ္စာပေါ့နော်ဒီအခုလက်ရှိရှိနေတဲ့မြန်မာနိုင်ငံအဝိုင်းဝန်းထင်းမှာဒီရခိုင်တွေကိုမထားရှင်တော့ဘူးဆိုလို့ရှိရင်လည်းပဲရခိုင်တွေကတော့ကျွန်တော်တို့ဒီဥစ္စာပေါ့နော်ကိုရိုးရဲ့ဒီဖြစ်တည်မှုနဲ့ဒါရခိုင်မျိုးသားဒီတည်တန်းရေးနော်ရခိုင်တွေရဲ့လုံခြုံရေးကိစ္စတွေကိုဒါကျွန်တော်တို့ကတော့အတတ်နိုင်ဆုံးစည်းစည်းလုံးလုံးနဲ့ဒါလှုပ်ဆောင်သွားရမယ့်အပိုင်းဖြစ်တယ်ကျွန်တော်တို့ရဲ့ကံကြမ္မာကိုကျွန်တော်တို့ကိုယ်တိုင်ဟိုဖန်တီးသွားရမယ့်အပိုင်းဖြစ်တယ်လို့ကျွန်တော်တို့ကအဲ့လိုပဲနားလည်တယ်ဗျစစ်ကောင်စီရဲ့အညှို့ထားဖိနှိပ်တင်းကြပ်မှုတွေကြောင့်ရန်ကုန်မန္တလေးစတဲ့ဒေသတွေနဲ့စစ်ကောင်စီလွှမ်းမိုးမှုရှိနေတဲ့ရခိုင်ဒေသတွေမှာရှိတဲ့ရခိုင်ပြည်သူတွေဟာထွက်ပေါက်ပိတ်တယ်လို့ခန်းစားနေကြရတယ်လို့ရခိုင်ကလူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရယ်ရခိုင်မှာပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကစတင်ပြီးတော့လေးလာကြော်ကြားတိုက်ပွဲတွေအတွင်းရခိုင်တော်အေအေကမြို့ကြီးကိုမြို့အထိသိမ်းပိုက်ထားနိုင်ခဲ့တယ်လို့တခြားတိုင်းနဲ့ပြည်နယ်တွေထက်စီးလုံးမုံအားကောင်းပြီးရခိုင်တော်အေအေအပေါ်မှာလည်းလူထုထောက်ခံမှုအလွန်အားကောင်းတာကြောင့်ရခိုင်လူမျိုးတွေကိုပို့ပြီးတင်းကျပ်ဖိနှိပ်နေတာဖြစ်နိုင်တယ်လို့သူကသုံးသပ်ပြောဆိုပါတယ်စစ်ကောင်စီကပြည်သူစစ်မှုရန်ဦးတွေထုတ်ပြန်ပြီးနောက်ပိုင်းထိုင်းမြန်မာနယ်စပ်တွေမှာအထောက်ထားမဲ့မြန်မာနိုင်ငံသားယာနဲ့ချီခက်စိတ်စိတ်ဖမ်းဆီးခံနေရတယ်လို့ရွှေပြောင်းအလုပ်သမားအေအေကူညီပေးနေသူတွေကတန်လွင်ထိုင်းမှုပြောကြပါတယ်အသေးစိတ်ကိုတော့ချီလီယာသတင်းပေးပို့ထားပါတယ်ရှင်အာနာရှင်ဟောင်းဦးသန်းရွှေလက်ထက်မှာပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုအာနာသိန်းစစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့မှာရုတ်ချီးအသက်သွင်းလိုက်တဲ့အတွက်လူငယ်လူရွယ်တွေဟာနေအမျိုးမျိုးနဲ့ပြည်ပနိုင်ငံတွေစီထွက်ပြေးတိမ်းရှောင်လာကြပါတယ်။အဲ့ဒီထဲမှာအင်းဒီချင်းထိုင်းနိုင်ငံတဲကိုတရားမဝင်နှီးလန့်တဲ့ဝင်ရောက်ဖို့ကြိုးပမ်းကြတဲ့မြန်မာနိုင်ငံသားတွေဟာထိုင်းမြန်မာနယ်စပ်ကော့တောင်းရနောင်းအပါအဝင်မြရီမြို့တစ်ဖက်ကမ်းရှိတက်ခရိုင်နဲ့ဖျားသုံးစုနယ်စပ်ကန့်ချနပ်ဘူရီပြည်နယ်တွေဘက်မှာဇက်တိုက်ဖမ်းဆီးခံနေရတာပါ။ထိုင်းရောက်မြန်မာရွှေ့ပြောင်းလုပ်သားအရေးအကူအညီပေးနေသူဦးအောင်ကျော်ကစစ်မှုထမ်းဥပဒေကြောင့်အသက်18နှစ်အထက်မြန်မာနိုင်ငံသားတွေဟာအင်းဒီချင်းထိုင်းနိုင်ငံကိုရတဲ့နီးလန်းနဲ့နေစဉ်ဝင်ရောက်နေတာလို့သံတမန်တိုင်းကပြောပါရယ်။အဖမ်းကြီးတွေခက်ဆစ်စိတ်ဖြစ်ပေါ်နေဆိုတာတော့ကျွန်တော်တို့ဘယ်လိုမှမလဲဟိုမြင်ထိုင်းပြည်နဲ့မလဲမြင်တွေ့ရပါဘူး။တိုးတိုးများလဲဟိုအရေးတဲ့အားဖြင့်အတိအကျပါတော့ကျွန်တော်တို့လုံးနိုင်ဖို့ဆိုတာအမှန်တန်ခက်ဆစ်ပါလိမ့်မယ်။ဒါကြောင့်တော့တချို့ရဟိုသူတင်းထုတ်ပြန်ခြင်းမရှိတဲ့နဲ့ဟိုဖမ်းကြီးဒီမှာအရင်ကြီးကြီးကပြန်ပူလာရှိတယ်လို့တချို့ကိစ္စရတရားမဆုံးပြန်လာတယ်အဲ့တော့ကျွန်တော်အဓိကပြန်မြပဲပြောလို့ရတာနေ့စဉ်ရဆက်လေရတဲ့နေရာနဲ့ကိုယ့်ရဲ့အင်ဂျင်နီယာဖြစ်တဲ့ထိုင်းနိုင်ငံကမြန်မာနိုင်ငံသားတွေကမတရားချမှတ်လိုက်တဲ့ဒီစစ်မှုမထမ်းမနေတာဥပဒေကြောင့်ဒီကိစ္စမှာအဆက်ဆက်ရှိနေတဲ့လူငယ်မောင်မယ်တွေအားလုံးကနေ့စဉ်ထိုင်းနိုင်ငံလိုဝင်ရောက်လာတယ်ဆိုတော့ချက်နဲ့ချောချောပြုနေတယ်မတ်လ20ရက်နေ့ကထိုင်းမြန်မာနယ်စပ်ဖျားသုံးစုမျိုးကနေထိုင်းနိုင်ငံတဲကိုတရားမဝင်နှီးလန့်တဲ့ခိုးဝင်လာသူအထောက်ထားမဲ့မြန်မာနိုင်ငံသား18ဦးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးပြီးစံကလပ်ပူရီရဲစခန်းမှာထိန်းသိမ်းထားတယ်လို့သိရပါဗျ။ဒါအပြင်မတ်လ19ရက်နေ့ကလည်းဖျားသုံးစုမျိုးကနေထိုင်းနိုင်ငံကချနပ်ပူရီပြည်နယ်တဲကိုဝင်ရောက်ဖို့ကြိုးပမ်းနေအထောက်ထားမဲ့မြန်မာနိုင်ငံသားအယောက်100ကျော်ကိုလည်းထိုင်းရဲတပ်ဖွဲ့နဲ့နေသားဆောင်တပ်တို့ကစစ်ဆေးရေးဂိတ်နဲ့လမ်းခွလက်တွေမှာဖမ်းဆီးရမိခဲ့ပါသေးတယ်။စစ်ကောင်စီကတော့ပြုံးတီးသွားတဲ့စစ်တီအင်အားကိုပြန်လည်ဖြည့်တင်းနိုင်ဖို့နဲ့တိုင်းနယ်ပြည်နယ်တွေမှာစစ်မှုထမ်းအကျုံးဝင်သူတွေကိုရဲကြေးအုပ်ချုပ်ရေးမှုတွေကစရင်ကောက်ယူတာနဲ့မဲနိုင်တာတွေလည်းပြုလုပ်လာနေပါတယ်။ဒီအချိန်လေးမှာနိုင်ငံတွင်းကြန့်ရှိနေတဲ့လူငယ်လူရွယ်တွေဟာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုရှောင်လွှဲနိုင်ဖို့ထိုင်းအာဏာပိုင်တွေလုံခြုံရေးတင်းကျပ်ဖမ်းဆီးမှုတွေရှိတဲ့ကြားကနယ်စပ်ဖြတ်ကျော်နိုင်ဖို့ကြိုးပမ်းမှုတွေမြင့်တက်လာနေတာပါ။ဦးအောင်ကျော်ကတော့စစ်မှုထမ်းဥပဒေကြောင့်ထိုင်းနိုင်ငံထဲဝင်လာတဲ့မြန်မာလူငယ်တွေကိုလူသားချင်းစာနာထောက်ထားပြီးနေထိုင်လုပ်လုပ်ခွင့်တရားဝင်ထောက်ထားတွေပြုလုပ်ပေးဖို့ထိုင်းစိုးရကိုတောင်းဆိုထားတယ်လို့ပြောပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။